ကဲနော်နောက်ကြတာဆွနေပါနော်ကားတစ်မောင်းလို့ကျွန်တော်တို့ဝိုင်းကြည့်လိုက်ရတယ်ကျေးဇူးပါခင်ဗျာဟုတ်ကဲ့ကျေးဇူးပါဒီကြီးရနမူနာပြောရမယ်ကျွန်တော်ကိုယ်တိုင်မွန်လူမျိုးတယောက်ပါမွန်တိုင်းရင်းသားဆစ်ဖြစ်ပါကျွန်တော်တို့ထဲမှာကိညာနေပါပါတယ်ကင်းသားတွေပါပါတယ်ရှမ်းသွေးပါတာတွေပါပါတယ်အဲ့ဒီလိုပါပါတယ်ရေဝရတော့ရန်ကုန်ကလာတဲ့မြေပြားသားတွေဆိုရင်ပမာရီပဲဆိုအောင်မြင်ပြီး
ဒီမှာဟုတ်နားလည်ဖို့မလဲဆိုနေမှာဟုတ်ကျွန်တော်တို့တော့ဒီတော်စုတစ်ခုတော့အတွေ့လောက်ပါတယ်တိုင်လာအားလုံးအခွင့်အရေးအတူတူရဖို့ကျွန်တော်တို့ဆိုနေပါတယ်ဘာဖြစ်လို့လဲကျွန်တော်တို့ဟာမိသားစုဟာကျွန်တော်တို့ဒီဝတ်စုံတွေဝတ်ပြယုံနဲ့ညသာစားဝဲမှာအတူတူတွဲပြီးကယုံနဲ့တပ်ပုံတွေတွဲရယုံနဲ့အဲဒီလိုတိုင်လာအခွင့်အရေးတွေရပြီးကြည်လည်မှုတို့ပြောလို့မရပါဘူး အဲ့ဒါဟာပုံမှာပြသွားတဲ့စီယုံကြီးပဲဖြစ်ပါလိမ့်မယ်တကယ်ဖြစ်စီချင်တာကကျွန်တော်တို့တရားမျှတမှုလွတ်လပ်မှုဒါမျိုးကြီးများမှုအဲ့ရာတွေကျွန်တော်တို့အတူတူရကြပါလိမ့်မယ်မရသေးရင်လည်းအတူတူတွဲပြီးတော့ရအောင်ရုန်းကန်နေပါလိမ့်မယ်